မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်အကြောင်းအရာကတိုက်ပွဲဝင်တဲ့ရပဗေဒအတင်ယူမှာပါဝင်တဲ့အခန်း၄ close organ bite တနည်းအားဖြင့်တစ်ဖက်ပိတ်နေတဲ့ဟင်းသံထွက်တဲ့အတန်ထွက်ဒုတိယပစ္စည်းတစ်မျိုးဖြစ်တဲ့ resonant colon tube အကြောင်းကိုပြပြပြသွားမှာဖြစ်ပါတယ်ကျွန်တော်တို့အများသောအားဖြင့် close organ bite ကို remote ဒုတိယဖြစ်တဲ့ AC ကိုနှဲလို့မှတွေ့နိုင်ပါတယ်ပထမဦးဆုံးအနေနဲ့ close organ bite ရဲ့ first harmonics အကြောင်းကိုလေ့လာကြည့်မှာဖြစ်ပါတယ်first harmonics ကိုမလေ့လာခင်မှာလိုင်းကုန်းနေရဲ့အကွာအဝေးသတ်မှတ်ပုံကိုလေ့လာကြည့်မှာဖြစ်ပါတယ်။ပုံအရလိုင်းလျာ lambda ဆိုတာလိုင်းထိပ်တစ်ခုကြားအကွာအဝေး wavelength လိုင်းလျာတနည်းအားဖြင့် lambda ဖြစ်ပါတယ်။လိုင်းထိပ်တစ်ခုကြားအကွာအဝေးသည် lambda ဖြစ်တဲ့အတွက်လိုင်းကုန်းတစ်ခုရဲ့ node တစ်ခုနဲ့ antinode တစ်ခုကြားအကွာအဝေးသည် lambda by 2ဖြစ်ပါတယ်။အဲ့လိုပဲလိုင်းကုန်းတစ်ခုရဲ့နှုတ်နဲ့အန်တီနှုတ်ကြားအကွာအဝေးသည်လမ်ဘရာရဲ့၄ပုံတစ်ပုံတနည်းအားဖြင့်လမ်ဘရာ by 4ဖြစ်ပါတယ်။ဒါကြောင့်လိုင်းကုန်းတစ်ခုရဲ့နှုတ်နှစ်ခုကြားအကွာအဝေးသည်လမ်ဘရာ by 2ဖြစ်ပြီးတော့နှုတ်နဲ့အန်တီနှုတ်ကြားအကွာအဝေးသည်လမ်ဘရာ by 4ဖြစ်ပါတယ်။အခု close organ by ရဲ့ first harmonics မှာဆိုရင်အန်တီနှုတ်နဲ့နှုတ်နဲ့ကြားအကွာအဝေးဖြစ်တဲ့လိုင်းကုန်းတစ်ခုဖြစ်ပေါ်တာကိုတွေ့ရပါတယ်။အန်တီနှုတ်နဲ့နှုတ်နဲ့ကြားအကွာအဝေးကိုကျွန်တော်တို့ကလမ်ဘရာ by 4လို့သတ်မှတ်တဲ့အတွက်ကြောင့် first harmonics နဲ့အလျား L1 ဒီလမ်ဘရာ by 4ဖြစ်ပါတယ်။တနည်းအားဖြင့်လမ်ဘရာဒီ 4L ဖြစ်ပါတယ်။လမ်ဘရာကိုသိရပြီဆိုရင် frequency f ကိုရှာဖို့အတွက် line ပုံသင်းနည်း wave formula ဖြစ်တဲ့ v equal to f လမ်ဘရာပုံသင်းနည်းမှာအစားသွင်းတဲ့အခါ first harmonics ကို f1 equal to v by 4L ရရှိပါတယ်။ကျွန်တော်တို့က wave formula ဖြစ်တဲ့ line ပုံနေနေမှာဆိုရင် v ဒီ line ရဲ့အနေနဲ့ဖြစ်ပြီးတော့ velocity ဖြစ်ပြီးတော့ frequency f ဒီ line ရဲ့ချိန်နှုန်းဖြစ်ပါတယ်။ဒီနေရာတစ်ခုအနေနဲ့ close organ by ရဲ့ third harmonics ကိုကြည့်တဲ့အခါ antinode နဲ့ node နဲ့အကွာအဝေး line ကုန်း3ခုဖြစ်ပေါ်လာကိုတွေ့ရပါတယ်။ node နဲ့ antinode ကြားအကွာအဝေးတစ်ခုက lambda by 4ဖြစ်တဲ့အတွက်ကြောင့်မို့လို့3ခုဆိုတော့ lambda by 4အမြောက်3မိများချင်း3 lambda by 4ဖြစ်ပါတယ်။တနည်းအားဖြင့် third harmonics ရဲ့အလျားဟာ L3 မိများချင်း3 lambda by 4ဖြစ်ပါတယ်။ lambda မိများချင်း 4L by 3ဖြစ်ပါတယ်။ frequency ကတော့ 3V by 4L ဖြစ်ပါတယ်။တတိယ phase harmonics မှာဆိုရင် antinode နဲ့နှုတ်နဲ့ကြားအကွာအဝေးဖြစ်တဲ့ line ကုန်း5ခုဖြစ်ပေါ်တာကိုတွေ့ရပါတယ်။အဲ့ဒီတော့ phase harmonics ရဲ့အလျား L5 ဒီ5 lambda by 4ဖြစ်ပါတယ်။တနည်းအားဖြင့် lambda equal to 4L by 5ဖြစ်ပါတယ်။ frequency f ကိုရှာတဲ့အခါ F5 equal to 5V by 4L ရရှိပါတယ်။နောက်ဆုံးတစ်ခုဖြစ်တဲ့ 7th harmonics မှာတော့ antinode နဲ့နှုတ်နဲ့ကြားအကွာအဝေး line ကို9ခုဖြစ်ပေါ်တဲ့အတွက် 7th harmonics ရဲ့အလျားL7 ဒီ 7 lambda by 4ဖြစ်ပါတယ်။တနည်းအားဖြင့် lambda ညီများချင်း 4L by 7ဖြစ်တဲ့အတွက် frequency F7 ဒီ 7V by 4L ရရှိမှာဖြစ်ပါတယ်။ close organ by ရဲ့ harmonic 4ခုကိုနှိုင်းယှဉ်ကြည့်တဲ့အခါမှာ first, third, fifth, seventh ဆိုပြီးတော့မှသွားတာကိုတွေ့ရပါတယ်။အဲ့ဒီအတွက်ကိန်းစင်တွေရဲ့မာဂနန်းတွေဖြစ်တဲ့1 3 5 0 9 17 23အစသည်ဖြင့်အစင်လိုက်သွားမှာဖြစ်တဲ့အတွက်နောက်ဆုံးပုံတင်နည်းအနေနဲ့ FN ညီမျှချင်း NV by 4L ရရှိမှာဖြစ်ပါတယ်။အန်တန်မိုးတွေကတော့1 3 5 0 17 23အစရှိသဖြင့်အစင်လိုက်သွားမှာဖြစ်ပါတယ်။အခုဆိုရင် close organ by ရဲ့ harmonics တွေကိုလေ့လာပြသွားပြီဖြစ်လို့နမူနာပုံစံတစ်ခုတက်ကြည့်မှာဖြစ်ပါတယ်။ဥစားကိုကြည့်လိုက်မယ်ဆိုရင် Tuning Fork တခုက Resonant Colon Tube ရဲ့ခြေကိုရိုက်ခတ်လိုက်တဲ့အခါမှာဟင်းသံကျရတယ်လို့ပြောထားပါတယ်။ Tuning Fork အတန်းကြီးခင်းဝါတခုကိုရေဖြည့်ထားတဲ့ Resonant Colon Tube ကိုရိုက်ခတ်လိုက်တဲ့အခါအတန်းကျရတဲ့နေရာကိုမှတ်သားထားပါတယ်။ဥစားအရာအတန်းကျရတဲ့နေရာ2နေရာရှိပါတယ်။ပထမတနေရာက 18.6 cm မှာတစ်ခါအတန်းကျရပြီးဒုတိယတနေရာက 56.8 cm မှာတစ်ခါကျရပါတယ်။ကျွန်တော်တို့ကပထမအတန်ကြားရတဲ့နေရာ L1 ဒီ first harmonic ဖြစ်တဲ့အကြောင်းမို့လို့ L1 ညီများချင်း lambda by 4တနည်းအားဖြင့် L1 ရဲ့တန်ဖိုးဒီ 18.9 cm ဖြစ်ပါတယ်။ကျွန်တော်တို့ကဒုတိယကြားရတဲ့နေရာကို L2 လို့သတ်မှတ်ပါတယ်။အဲ့ဒီမှာ L2 ဒီ third harmonic ဖြစ်လို့မို့လို့ L2 ညီများချင်း
3 lambda by 4 ဖြစ်ပါတယ်။တနည်းအားဖြင့် L2 ရဲ့တန်ဖိုးသည်3 lambda by 4ညီများချင်း 56.8 cm ဖြစ်ပါတယ်။အတန်ကြားရတဲ့တနည်းအားကခြားနားချက်ကိုစားတဲ့အခါမှာ3 lambda by 4 minus lambda by 4ဖြစ်လို့56.8 နဲ့ 16.9 ရဲ့ခြားနားချင်းတန်ဖိုး 38.8 ဖြစ်ပါတယ်။တနည်းအားဖြင့် lambda by 2ရဲ့တန်ဖိုးသည် 38.8 cm ဖြစ်ပါတယ်။ဒီကနေပြီးတော့ lambda တိတိုင်းရဲ့တန်ဖိုးကိုရှာတဲ့အခါမှာ lambda ညီများချင်း 89.6 cm ရရှိပါတယ်။တနည်းအားဖြင့် lambda ရဲ့တန်ဖိုးသည် 0.776 m ဖြစ်ပါတယ်။ပုံစံမှာပြန်ကြည့်မယ်ဆိုရင်frequency of uniform အတန်ကြီးချင်းကွာရဲ့ချိန်လုံး frequency ကိုပေးထားတဲ့အတွက် velocity ကိုရှာဖို့ v equal to f lambda ပုံနေနည်းမှာအစားသွင်းတဲ့အခါမှာ velocity ရဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်က closed organ pipe တို့ဟော resonant column tube ရဲ့အကြောင်းကိုနမူနာပုံစံနဲ့တကွာရှင်းပြပေးနေတာဖြစ်ပါတယ်။အားလုံးကျေးဇူးများလိုက်ကြပါခင်ဗျာ။ closed organ pipe ရဲ့ပုံစံလေးတစ်ခုကိုတွေ့ကြည့်မှာဖြစ်ပါတယ်။အရုံးတမ်ပရေချာ 20°C ဆီယံမှာဆိုရင် close organ pipe ရဲ့ fundamental frequency က 256Hz လို့ပေးထားပါတယ်။ What is the length of the pipe? Close organ pipe ရဲ့အလျားကိုမေးထားတာဖြစ်ပါတယ်။ fundamental frequency F1 က 256Hz ဖြစ်တယ်ဆိုတော့ F1 ညီများချင်း 256Hz အလျားကိုမေးတော့ L ညီများချင်း question mark ဖြစ်ပါတယ်။ကျွန်တော်တို့က close organ pipe ရဲ့ပုံနေနည်းက Fn equal to Nv by 4L ဖြစ်လို့မလို့အလျား L ကိုတည်ဖို့ဆိုရင် L ညီများချင်း Nv by 4Fn ဖြစ်ပါတယ်။အဲဒီမှာ fundamental frequency လို့ပြောထားလို့ Nv 1ဖြစ်ပါတယ်။ L ညီများချင်း 1b by 4f1 ဖြစ်ပါတယ်။ L ကိုရှာဖို့ဆိုရင်ကျွန်တော်တို့က v ကိုတည်ဖို့လိုပါတယ်။အခန်းပူချိန် 0°C မှာ velocity ရဲ့တန်ဖိုးသည်330m/s ဖြစ်တဲ့လောစီကအခန်းပူချိန်များလေအချိန်များလေဖြစ်လာလေဖြစ်ပါတယ်။ဒါကြောင့်မို့လို့အခန်းပူချိန် 20°C မှာရှိတဲ့ velocity ကိုသိကျင်တဲ့အခါမှာပုံနေနည်း v approximate equal to 332+0.6 × 10⁻²⁷ ဆိုတဲ့ပုံနေနည်းကိုအသုံးပြုပြီးတော့မှ velocity ကိုရှာတဲ့အခါမှာ v equal to 344 m/s ရရှိပါတယ်။အဲ့ဒီကနေစောစောက L ညီများချင်း 1V by 4F1 နဲ့အစားသွင်းလိုက်တဲ့အခါမှာ L ရဲ့တန်ဖိုး 0.336 m ရရှိမှာဖြစ်ပါတယ်။